ဒေါက်တာတက်တက်ခိုင်တကုံမဲဆန္ဒနဲ့ဆွေးနွေးဖို့ဖြစ်ပါတယ်လေးစားပါတော့ပြည်တော်စုလွှတ်တော်နာယကကြီးနဲ့တကွာအားလုံးမင်္ဂလာပါရှင်ကျမကတော့ရန်ကုန်တိုင်းဒေသကြီးတကုံမဲဆန္ဒနဲ့မှပြည်သူလွှတ်တော်ကိုယ်စားလှယ်ဒေါက်တာတက်တက်ခိုင်ဖြစ်ပါတယ်ကျမအနေနဲ့ကျန်းမာရေးနဲ့အားကစားဝန်ကြီးဌာနမှတင်သွင်းလာတဲ့သက်ကြီးရွယ်အိုအဖွဲ့အစည်းဆိုင်ရာအာဆီယံဗဟိုထူထောင်ရေးစာချုပ်မှမြန်မာနိုင်ငံမှပါဝင်လက်မှတ်ရေးထိုးနိုင်ရေးကိစ္စကိုရှုထောင့်၃မျိုးနဲ့ထောက်ခံဆွေးနွေးသွားမှာဖြစ်ပါတယ်။ပထမဦးစွာမြန်မာနိုင်ငံရဲ့လူဦးရေဖြန့်ကျက်မှုရှုထောင့်မှထောက်ခံဆွေးနွေးလိုပါတယ်။၂၀၁၄ခုနှစ်သကောင်စီရင်အရာလူဦးရေစုစုပေါင်းရဲ့ 65.6 ရာခိုင်နှုန်းဟာအသက်15နှစ်မှ64နှစ်အတွင်းအလုပ်လုပ်ကိုင်နိုင်တဲ့အရွယ်လူဦးရေဖြစ်ပြီး 28.6 ရာခိုင်နှုန်းဟာအသက်15နှစ်အောက်ကလေးအရွယ်များနဲ့ 5.8 ရာခိုင်နှုန်းသာအသက်65နှစ်နဲ့အထက်သက်ကြီးရွယ်အိုများဖြစ်တာကိုတွေ့ရပါတယ်။ယခုနှစ်ပိုင်းတွေမှာတော့မြန်မာနိုင်ငံဟာတိုင်းပြည်စည်းဝါးဖွံ့ဖြိုးဖို့အခြေခံဖြစ်တဲ့အလုပ်လုပ်နိုင်တဲ့အသက်အရွယ်တွေအများဆုံးဖြစ်တဲ့လူဦးရေစုလက်ကိုရရှိနေတဲ့နိုင်ငံတကာနိုင်ငံဖြစ်ပါတယ်။၎င်းအလုပ်လုပ်နိုင်တဲ့အုပ်စုဟာတဖြည်းဖြည်းကြီးပြင်းလာပြီးပြောင်းလဲနေတဲ့လူမှုဘဝပုံစံကြောင့်တစ်ချိန်မှာမွေးဖွားနှုန်းကျဆင်းလာတဲ့အခါတက်ကြီးလူဦးရေတစတစအများပြားလာနိုင်ပါတယ်။တစ်ဖက်မှာလည်းမြန်မာနိုင်ငံရဲ့သက်တမ်းမျှော်မှန်းချက် life expectancy ဟာလည်းအမျိုးသားများက65နှစ်အမျိုးသမီးများက69နှစ်ဖြစ်လို့မြန်မာနိုင်ငံသားအများစုဟာသက်တမ်းစိတ်မနေနိုင်တာကိုတွေ့ရပါတယ်။အဲ့ဒါကြောင့်မြန်မာနိုင်ငံရဲ့အမျိုးသားကျန်းမာရေးအဆင့်တန်းကိုမြင့်တင်ဖို့နဲ့တက်ကြွတဲ့တက်ကြီးရွယ်အိုဘဝရရှိဖို့လိုအပ်လျက်ရှိပါတယ်။အဲ့ဒီလိုတက်ကြီးရွယ်အိုများလာတဲ့လူအတိုင်းဝိုင်းအတွက်လုပ်ငန်းအသီးသီးမှအနားယူခဲ့ပြီးသည့်တိုင်အောင်ကျန်းမာရေးကောင်းပြီးတက်ကြွတဲ့ဘဝကိုရယူပိုင်ဆိုင်နိုင်ဖို့ယခုအချိန်ကတည်းကအစပြုပြင်ဆင်ထားဖို့အရေးကြီးပါတယ်။ဒုတိယအချက်အနေနဲ့မိသားစုတစ်ခုချင်းစီရှုထောင့်ကဆွေးနွေးလိုပါတယ်။မိသားစုတစ်ခုမှာငယ်ရွယ်ပြီးအလုပ်လုပ်နေကြတဲ့မိဘများဟာမိသားစုစားဝတ်နေရေးအတွက်အလုပ်လုပ်ကြရပြီးတစ်ချိန်တည်းမှာမိမိတို့မွေးဖွားထားတဲ့သားငယ်သမီးငယ်တို့ကိုပြုစုစောင့်ရှောက်ဖို့တာဝန်အိမ်တွင်းမှုတာဝန်နေကြောင်းဘဝတာဝန်များအများဆုံးထမ်းဆောင်ရတဲ့အချိန်ဖြစ်ပါတယ်။ဒီလိုမိသားစုများမှာကျန်းမာပြီးတက်ကြွတဲ့အဖိုးအဖွားတွေရှိနေတာဟာမိသားစုအတွက်ဆုလက်တစ်ခုပဲဖြစ်ပါတယ်။အဖိုးအဖွားတွေလက်ထဲမှာရင်အုပ်မကွာကြီးပြင်းရတဲ့ကလေးတွေဟာမေတ္တာအပြည့်အဝရတာကြောင့်ယဉ်ကျေးလိမ္မာပြီးစိတ်ပျော်ရွှင်တဲ့ကလေးတွေအဖြစ်မိသားစုကောင်းကျိုးလောကကောင်းကျိုးကိုလက်ဆင့်ကမ်းတည်ဆောင်သွားနိုင်တဲ့ကျမ်းမာပြီးပညာကိုပျော်ရွှင်စွာသင်ကြားနိုင်တဲ့ကလေးတွေဖြစ်ပါတယ်။အဖိုးအဖွားကလည်းအလုပ်မှအနားယူထားပေမဲ့မိသားစုတာဝန်အပြင်အခြားလူမှုရေးတာဝန်များကိုထမ်းဆောင်နိုင်ကြသေးရင်မိမိကိုမိမိလေးစားယုံကြည်မှုရရှိပြီးကျေနပ်ပီတိဖြစ်ကြပါလိမ့်မယ်။အိမ်တိုင်းမှာအဖိုးအဖွားတွေရှိလို့အလုပ်လုပ်နေကြတဲ့လူငယ်လူလတ်မိဘများလည်းနောက်ကြောင်အေးပြီးအလုပ်မှအာရုံပုံမစူးစိုက်နိုင်လို့လုပ်ငန်းအရေးအသွေးတိုးမြင့်ခြင်း၊ကုန်ထုတ်ဆွမ်းအားတိုးမြင့်ခြင်းတွေကြောင့်မိသားစုဝင်ငွေပုံမကောင်းမွန်ပြီးမိသားစုအနာဂတ်ပျော်ရွှင်လှပမှာဖြစ်ပါတယ်။နာယကကြီးရှင်တတိယအချက်အနေနဲ့ဆင်းရဲမွဲတေမှုကြောင့်ထိခိုက်လွယ်မှုအခြေအနေတွေမှာဖောက်ထွက်နိုင်ဖို့နဲ့မြန်မာနိုင်ငံတဝန်းလုံးမှာလူတိုင်းအကျုံးဝင်ပြီးသာဓုညီမျှတဲ့လူမှုစည်းဝါးဖွံ့ဖြိုးတိုးတက်မှုရရှိဖို့လူမှုရေးမူဝါဒအရေးကြီးကြောင်းရှုထောင့်မှဆွေးနွေးလိုပါတယ်။လူမှုရေးမူဝါဒမှာကျန်းမာရေးပညာရေးမူဝါဒအပြင်အခြားမူဝါဒနယ်ပယ်များနဲ့ပေါင်းကူးဆောင်ရွက်နိုင်တဲ့အမျိုးသားလူမှုကာကွယ်စောင့်ရှောက်ရေးမူဝါဒမဟာဗျူဟာဥပဒေဆိုင်ရာဘတ်ဂျက်ဆိုင်ရာမူပေါင်းအကောင့်ထည့်ဖော်မဲ့လုပ်ငန်းအစီအစဉ်နဲ့စနစ်များဖြစ်တည်ဖို့စတင်ဆောင်ရွက်တဲ့အချိန်ဖြစ်ပါတယ်။ဝင်ငွေရှိတဲ့မိသားစုများမှာမိမိတို့မိသားစုရဲ့ကျန်းမာရေးပညာရေးသားသမီးများကိုအာဟာရပြည့်ဝစွာပြုစုပျိုးထောင်နိုင်မှာဖြစ်ပြီးအသက်အရွယ်ကြီးရင်လာလို့အလောက်ကအနားယူသည့်တိုင်အောင်ကျန်းမာတန်ဆွမ်းတက်ကြွခြင်းစုဆောင်းငွေရှိခြင်းကျန်းမာရေးအာမခံထားရှိနိုင်ခြင်းတွေရှိမှဘဝလုံခြုံမှုကိုပေးနိုင်မှာဖြစ်ပါတယ်။အဲဒါကြောင့်လူတိုင်းပါဝင်တဲ့ဖွံ့ဖြိုးတိုးတက်မှုကိုရဖို့စီးပွားရေးအခြေခံအဆောက်အအုံများအရေးကြီးသလိုအခြေခံလူမှုရေးဝန်ဆောင်မှုများလက်လန်းမီစေခြင်းလူမှုရေးအာမခံထားရှိနိုင်ခြင်းအသေးစားချင်းငွေများရရှိနိုင်ခြင်းကျောင်းတွင်းအာဟာရကျွေးမွေးခြင်းခွဲခြားဆက်ဆံမှုကိုတိုက်ဖြတ်ခြင်းစတဲ့လူမှုရေးဆိုင်ရာအခြေခံအဆောက်အအုံတွေကိုဖြည့်ဆည်းပေးဖို့အရေးကြီးပါတယ်။အမျိုးသားလူမှုကာကွယ်စောင့်ရှောက်ခြင်းကဏ္ဍဖွံ့ဖြိုးတိုးတက်လာဖို့နိုင်ငံတော်မှဥပဒေပြုခြင်းအပြင်ဘတ်ဂျက်ချမှတ်ဆောင်ရွက်ရမှာဖြစ်လို့အစိုးရအနေနဲ့နိုင်ငံရေးအရာစိတ်ဆန္ဒရှိဖို့လည်းလိုအပ်ပါတယ်။လူမှုရေးဆိုင်ရာအခြေခံအဆောက်အအုံများကိုရင်းနှီးမြှုပ်နှံခြင်းဖြင့်ထိခိုက်လွယ်တဲ့ဝင်ငွေနည်းမိသားစုများအတွက်ဘဏ္ဍာရေးအရာအကျုံးဝင်ခြင်းနဲ့ဈေးကွက်မှာပါဝင်နိုင်စေခြင်းတို့ကြောင့်
ဖွင့်မျိုးတိုးတက်မှုကိုအားပေးပြီးမညီမျှမှုကိုလျှော့ချနိုင်လို့လူမှုရေးအရာစီးလုံးညီညွတ်မှုဆိုရှယ်ကိုဟီးရှင်းအပြင်နိုင်ငံသားများနဲ့အစိုးရတွေကြားကောင်းမွန်တဲ့ဆက်ဆံရေးနဲ့ယုံကြည်မှုတည်ဆောက်နိုင်မှာဖြစ်ပါတယ်။ နာရကကြီးရှင်အချုပ်အဖြစ်ပြောရရင်လူမှုကာကွယ်စောင့်ရှောက်ရေးအကောင်အထည်ဖော်ရမှာပြောင်းလဲနေတဲ့လူမှုရေးနိုင်ငံရေးဝန်ကျင်ကိုထင်ဟပ်တဲ့တသက်တာမွေးတီမှတည်ဆုံးသည့်အထိချုံငုံသုံးသက်စင်စစားချက်များအရလူသားတိုင်းဟာမတူညီတဲ့အသက်အပိုင်းခြားအလိုက်မတူညီတဲ့စိန်ခေါ်မှုများကြားရောက်နိုင်ခြေရှိတာကိုအသိမှတ်ပြုပြီးတက်ကြီးရွယ်အိုအဖွဲ့အစည်းဆိုင်ရာအာဆီယံဗဟိုဌာနထူထောင်ရေးစာချုပ်မှာမြန်မာ